สาธิงานะมาคลีริโกคักขวาขวาทายเสียรากะตะตะจั่วๆเนี่ยปูบองลุ่งส่งยามะตื่นจ้าตื่นอยู่หมู่မျိုးကိုအားပေးလုံးဆောင်ဖို့မဖြစ်နိုင်ဘူးလို့တွင်းနေမိပါသလားရခင်တမယူးကြပုံစံနဲ့စာတင်ကြခြင်းကကိုဗစ် 19ရောဂါဖြစ်ပေါ်နေစဉ်အတွင်းအန်ဒီယေကင်းနဲ့ပညာသင်ယူမှုအတွက်နီးလန်းပြန်ဖြစ်နေပါပြီလားအရွယ်ရောက်ပြီးလူကြီးတွေတောင်ဒီအချက်တဲကိုကျော်လွန်နိုင်ဖို့ရုံးခံနေရချိန်မှာတင်းရဲ့ကလေးငယ်ကိုကျောင်းကိုလှုပ်ဖို့ဆိုတာအတိပယ်မရှိဘူးလို့ခန်းစားနေရပါသလား ခလေးဘို့ဟုတ်ပြုချင်းကနေချာစန်တက်အပရိုချ်CCA ဆိုတာဘာလဲဆိုတာနဲ့အရင်ဆုံးစလိုက်ကြရအောင်ပါဒီနေ့လဟာစာသင်ခန်းအတွင်းကလက်တွေ့လုပ်ငန်းအသစ်တွေကိုမိတ်ဆက်ပေးရုံသာမဟုတ်ပါဘူးCCA ကခလေးကိုအဓိကထားတဲ့ချင်းကနေတစ်ခုဖြစ်ပြီးအများနဲ့ပူးပေါင်းလှုပ်ဆောင်ခြင်းတွေကနေခလေးတွေနက်နက်နဲ့တွေးခေါ်ပြီးသင်ယူနိုင်အောင်ပံ့ပိုးပေးနိုင်ဖို့ရည်ရွယ်ပါတယ်ဒီနေရာမှာ လက်တွေ့လှုပ်ဆောင်မှုတွေဟာရည်မှန်းချက်ပန်းတိုင်းမဟုတ်ပါဘူးနက်နက်နဲ့တွေးခေါ်သင်ယူနိုင်ဖို့အတွက်အထောက်ပံ့တစ်ခုဖြစ်ပါတယ်အခုလိုယောဂကုသနိုင်မှုကိုတက်နိုင်သမျှရှော့ချဖို့အဖွဲ့လိုက်ဒါမှမဟုတ်နှစ်ယောက်တွဲလှုပ်ဆောင်ရတဲ့လုပ်ငန်းတွေနဲ့အခြားသင်ယူမှုနည်းလမ်းအတော်များများကိုရှောင်ကျဉ်ကြရတဲ့အခါခလေးတွေဆက်လက်ပြီးပညာသင်ယူနိုင်ဖို့ဘာတွေလှုပ်ဆောင်ဖို့လိုအပ်
င်ပေးဖို့လိုအပ်ပါတယ်။လူကြီးတွေနေတူကလေးတွေဟာခက်ခဲတဲ့ဒီကာလကိုစိတ်ဖိစီးမှုတွေနဲ့ကြော်ဖြတ်နေရတာဖြစ်ပါတယ်။ကလေးတွေကိုကျောင်းတွေပြန်မဖွင့်ခင်မှာဘာတွေလုပ်ကြသလဲ။ကျောင်းမဖွင့်ခင်နဲ့ကျောင်းဖွင့်ချိန်မှာသူတို့ရဲ့ခံစားချက်တွေအခုသူတို့လုပ်ချင်နေတဲ့အရာတွေကိုပြောဆိုဆွေးနွေးကြည့်ပါ။အားပေးကူညီမှုပုံမလိုအပ်နိုင်မဲ့ကလေးတွေကိုသိနိုင်အောင်စူးစမ်းကြည့်ပါ။ဘလူခွဲခြားဆက်ဆံမှုမျိုးကိုမှခွင့်မပြုဖို့အရေးကြီးပါတယ်။ရုပ်ပိုင်းဆိုင်ရာပြင်ဆင်မှုအနေနဲ့တနေ့တာတင်ကြားတင်ယူမှုတွေမစတင်ခင်ဒါမှမဟုတ်အတန်းမစခင်မှာကာယပညာကျောင်းသုံးစာအုပ်မှာပါဝင်တဲ့တမနစ်စာလေ့ကျင့်ခန်းတစ်ခုခုပြုလုပ်တာဒါမှမဟုတ်ကလေးတွေကိုခပ်ဖွားဖွားပြေးခိုင်းတာမျိုးပြုလုပ်စေနိုင်ပါတယ်။ဒါဟာကျောင်းပြန်မဖွင့်ခင်လုံလောက်တဲ့လှုပ်ရှားမှုတွေမရှိထားတဲ့ကလေးတွေအတွက်ပြင်ဆင်ပေးတဲ့သဘောလဲတည်ရောက်ပါတယ်။ကလေးတွေတင်ယူမှုအာရုံရရှိဖို့သင်ခန်းစာတွေကိုစိတ်ဝင်စားဖွယ်ကောင်းအောင်လေ့လာတင်ယူခြင်းစရာကောင်းအောင်ပြင်ဆင်ဖို့လိုအပ်ပါတယ်။ရောင်စုံရုပ်ပုံလှလှကလေးတွေပါတဲ့စာအုပ်ကိုကလေးတွေကိုဖတ်ပြရာမျိုးပြုလုပ်နိုင်ပါတယ်။သင်ခန်းစာနဲ့သက်ဆိုင်မှုရှိရဲ့ပျော်စရာကစားနည်းတချို့နဲ့ပဟေလိဖွက်ကစားနည်းတချို့ကိုတူးချင်းစီဒါမှမဟုတ်ခက်ခွာခွာအနေထားကနေအတူတကွလှုပ်ဆောင်ကစားစီပြီးမှသင်ခန်းစာရဲ့အဓိကအကြောင်းအရာကိုစတင်သင်ကြားရမျိုးပြုလုပ်နိုင်ပါတယ်။ယောဂပိုးကုသမှုကိုကာကွယ်ဖို့အတွက်ကလေးတွေဟာစားတောက်တဲ့အချိန်ကလွဲပြီးပါးစပ်နဲ့နှာခေါင်းစီမတ်စ်ကိုဝတ်ဆင်ထားဖို့လိုပါတယ်။တူညီတဲ့အရက်ကိုညှက်နာမှုပြီးတဦးနဲ့တဦးကြားအနည်းဆုံး6ပေခွာထိုင်စေရာမျိုးမတ်တက်ရက်စေရာမျိုးပြုလုပ်နိုင်ပါတယ်။ကလေးတွေကိုစကားပြောတဲ့အချိန်ဒါမှမဟုတ်တချင်းဆိုတဲ့အခါမျိုးမှာအချင်းချင်းညနာမမူမိစေဖို့တတိပေးပါဆရာဆရာမတွေအနေနဲ့တချို့သင်ခန်းစာတွေမှာကလေးတွေကိုပါးစပ်နဲ့နှာခေါင်းစီမတ်စက်မဝတ်ဆင်စေဘဲသင်ကြားတာမျိုးရှိနိုင်ပါတယ်ဒီလိုလုပ်ငန်းမျိုးတွေကိုစာသင်ခန်းအပြင်ဘက်မှာလှုပ်ဆောင်နိုင်မှသာလှုပ်ဆောင်စေရပါမယ်ဒီလိုလှုပ်ဆောင်ရမှာလဲကလေးတွေကြားခဝီးဝီးခွာပြီးအတန်းလိုက်အနေထားနဲ့အရှိမဘသူမှမရှိတဲ့အခါမျိုးမှာသာဆောင်ရွက်ရပါမယ်။ကလေးတွေကိုစာသင်ခန်းတွင်ဝင်ရောက်တဲ့အခါတိုင်းလက်စေးခိုင်းပါ။ပစ္စည်းတချို့ကိုမဖြစ်မနေမျှဝေသုံးစွဲရမယ်ဆိုရင်တစ်ခါအသုံးပြုပြီးတိုင်းပိုးသက်ပေးပါ။တကယ်လို့ပိုးသက်စင်စေးရေကုန်သွားတဲ့အခါမျိုးမှာဒီပစ္စည်းကိုရင်နှွေးနဲ့ပြုတ်တာဒါမှမဟုတ်ဆက်ပြာနဲ့တေချာစေးချောတာမျိုးပြုလုပ်ပေးပါ။တချို့ဘာသာရပ်ဆိုင်ရာသင်ခန်းစာတွေကိုတဦးနဲ့တဦးခက်ခွာခွာနေထိုင်ခြင်းလမ်းညွှန်ချက်တွေနဲ့အညီသင်ကြားသင်ယူစေဖို့အခက်အခဲတွေ့နိုင်ပါတယ်။ဒ
ဒါပေမဲ့ခန္ဓာကိုယ်ချင်းထိတွေ့မှုနဲ့ပါတဲ့လုပ်ငန်းတွေလည်းရှိပါတယ်။ဥပမာပြောရမယ်ဆိုရင်ကာယသင်ခန်းစာမှာကလေးတွေကိုတဦးချင်းစီကျိုးခုံစေရမျိုးလှောက်ဆောင်လို့ရပါတယ်။ဂီတပါဒရမှာဆိုရင်လည်းလက်ခုပ်တီးရာစီချက်အလိုက်ထိပုတ်စေရာပါဇက်ဖွင့်စရာမလိုပဲတေးတံအလိုက်ကိုစုံညီးရမျိုးတွေလှောက်ဆောင်နိုင်ပါတယ်။အနုပညာပါဒရတွေကိုသင်ကြားရမှာကလေးတွေကိုရတခန်းစာ တံပိုးထမှုသင်ကန်းစာတွေကိုအဓိကထားလေ့လာသင်ယူစီပြီးဘဝအတွက်တာကျွမ်းကျင်စရာလိုမျိုးဘာသာရပ်မျိုးမှာတော့အရေးကြီးတဲ့သင်ကန်းစာတွေကိုပေးထားတဲ့ဖနိုင်းပိုစတာတွေကိုအသုံးပြုပြီးပြန်လည်လေ့လာသင်ကြားတာမျိုးပြုလုပ်ပေးပါသင်ကန်းစာအစီအစဉ်ကိုတင့်တော်သလိုပြောင်းလဲသင်ကြားတာဒါမှမဟုတ်မိမိကျောင်းရဲ့အနေထားလိုက်တချို့လုပ်ငန်းတွေကိုစာသင်ကန်းအပြင်မှာလုပ်ဆောင်စရာမျိုးဆောင်ရွက်နိုင်ပါတယ
ပြောင်း လဲ လုပ် ကိုင် စေ နိုင် ပါတယ် ဆရာ ဆရာ မ တွေ အနေ နဲ့ စာ သင် ခန်း အတွင်း လုပ်ငန်း တချို့ ကို အိမ် မှာ လေ့လာ သင် ယူ နိုင် မဲ့ လုပ်ငန်း တွေ အဖြစ် ပြောင်း လဲ ပြီး ကလေး တွေ ကို သင် ယူ စေ နိုင် ပါတယ် ဒီ နေရာ မှာ သတိ ထား ဖို့ က ကလေး တိုင်း ရဲ့ နေ အိမ် မှာ မရှိ နိုင် တဲ့ ပစ္စည်း ကိရိယာ ဒါမှ မဟုတ် ပတ်ဝန်း ကျင် အနေ ထား လိုအပ် တဲ့ လုပ်ငန်း မျိုး မဖြစ် စေ ဖို့ အရေး ကြီး ပါတယ် ကလေး တွေ ကို သူတို့ အိမ် မှာ လေ့လာ သင် ယူ ခဲ့ တဲ့ အကြောင်း အရာ တွေ ကို ချရှိဖို့ပြောပေးပါဒါပေမဲ့သူတို့လေးတွေရဲ့နေအိမ်မှာပြုလုပ်တဲ့သင်ယူလုပ်ဆောင်မှုတွေကိုနှိမ့်ချအခဲဖြတ်တာဒါမှမဟုတ်စူပူဝေဖန်တာမျိုးမပြုလုပ်ဖို့တော့လိုအပ်ပါတယ်အခြေခံပညာမူလာတန်းအဆက်ပထမတန်းကနေစရုပ်ထတန်းအထိဘာသာရပ်ဆိုင်ရာသင်ငန်းစာအသေးစိတ်အချက်လက်တွေကို COVID-19အခြေအနေအတွက်ပြန်လည်စီစဉ်ဖွဲ့စည်းထားတဲ့သင်ယူညွှန်းတန်းတွေကနေကိုးကားနိုင်ပါတယ် ရုပ်ပိုင်းဆိုင်ရာထိတွေ့ဆက်ဆံမှုတွေကိုတက်နိုင်သမျှရှော့ချရမှာဖြစ်သလိုတစ်ချိန်တည်းမှာပဲစာသင်ချိန်အတွင်းနားထောင်သင်ယူခြင်းဒါမှမဟုတ်တဦးချင်းလုပ်ငန်းလုပ်ဆောင်နေစမှာကလေးတွေတကယ်သင်ယူတက်မြောက်တယ်ဆိုတာကိုဆရာတွေအနေနဲ့သိချအောင်လုပ်ဆောင်ရမှာဖြစ်ပါတယ်စာသင်ကြားနေစဉ်အတွင်းကလေးတဦးချင်းစီရဲ့ညံ့နာအမူအရာနဲ့ကိုလက်လှောက်ရှားမှုဟန်တွေကိုအနီးကပ်ဂရုတစိုက်လေ့လာခြ
ဆိုတာ ကို သိရှိ လာမှာ ဖြစ် ပါတယ် စာ ရှင်းပြ ချိန် မှာ ကလေး တယောက် ဒါမှ မဟုတ် 2 ယောက် ကို အဓိက အချက် ကို ပြန် ပြောင်း ပြော ဆိုစေ ပါ စာ တင် ချိန် အတွင်း မှာ ပဲ ခဏ ကြာ တဲ့ အခါ ဒီ အချက် ကို ပဲ ပြန် လည် ပြော ဆို ပြီးရင် ကလေး တွေ ဆက်လက် အာယုံ ဆိုင် နိုင် မှာ ဖြစ် ပါတယ် ဆရာ ဆရာမ တွေ က ပဲ ပြော နေ မဲ့ အစား မိကု မေးတာ နဲ့ ကလေး တွေ ရဲ့ အဖြေ ကို အာယုံ ဆိုင် နား ထောင် တာ ကို အဓိက ထား လောက် ဆောင် ပေး ဖို့ လိုအပ် ပါတယ် Megun me de kha ma a phi ta khu de shi de megun dwe da ma hoh be a phwet megun dwe ko mya mya me pe ba ta dan long ko u ti pi me myan na the khle ti yak chin si ko po pi me nai aw chu sa ba khle ti yak ko me myan pi ye a cha ti yak ko di a phi ko pyan pyang pyo so si pi tu ye a myin ko nya we se ya myu pyu lut pe ba khle ri ga a phwet megun dwe ko ပြန် လဲ ဖြစ် ကြတဲ့ အခါ မှာ ကောင်း မွန် တဲ့ တုံ ပြန် ချက် ကို ပဲ အမြဲ ပေး ဖို့ လိုအပ် ပါတယ် ကလေး တွေ ရဲ့ အတွေး အမြင် ဖလဲ မှု တွေ ကို အထောက် ကူ ဖြစ် စေ ဖို့ သူတို့ ရဲ့ ပြော ဆို ချက် အနှစ် ချုပ် နဲ့ အတူ ចောင်း တုံး စာ အုံ မှာ ပါဝင် တဲ့ အဓိက အချက် တွေ ကို ချရေး ပါ ဆရာ ဆရာမ တွေ က အတန်း တွင်း မှာ ရှိ တဲ့ ကလေး တိုင်း တက် တက် ကြွတ် ကြွတ် ပါဝင် တင် ယူ ရေး နဲ့ လေးလာ တင် ယူ မှု တွေ ကို ပေါ်ထုတ် ပြသ နိုင် မဲ့ အခွင့် အရေး တွေ ရရှိ ဖို့ တေချာ အောင် ဆောင်ရွက် ပေး ရ မှာ ဖြစ် ပါတယ် ကလေး တိုင်း သူတို့ ရဲ့ အမြင် တွေ နဲ့ လှုပ်ဆောင် ချက် တွေ ကို မျှဝေ နိုင် မဲ့ အခွင့် အရေး ရရှိ အောင် တက် နိုင် သမျှ ဆောင်ရွက် ပေး ပါ ဒီ ဆွေးနွေး မှု တွေ ကို တင်ကန်း စာ ရဲ့ ရည်ရွယ် ချက် နဲ့ ပြန် လည် ချိတ်ဆက် ပေး ဖို့ လည်း လိုအပ် ပါတယ် အကြောင်း အရာ တစ်ခု ကို ထပ်ခါ တလဲလဲ လုပ် ကြည့် တာ ဒါမှ မဟုတ် မှတ် မိ အောင် အချိန် ချင်း လေ့လာ မှတ် သား တာ ဟာ တင်ယူ လေ့လာ ခြင်း ရဲ့ အရေးကြီး ရဲ့ အစိတ် ပိုင်း တစ်ခု ဖြစ် ပါတယ် ဒါကို ကလေး တွေ အတွက် အန္တရာယ် ကင်း ပြီး တစ်ချိန် တည်း မှာ ပဲ ပျော် စရာ ကောင်း တဲ့ လေ့လာ တင်ယူ မှု အတွေ့ အကြုံ တွေ ရရှိ စေ ဖို့ ဘာ တွေ လုပ် ပေး နိုင် ပါသလဲ ကလေး တွေ ကို စာ ပိုက် တွေ အတန် ထွက် ဖတ် စီ တဲ့ အခါ မှာ ပြိုင် တူ ဖတ် စီ တာ အဖွဲ လိုက် ဒါမှ မဟုတ် တ ဦး ချင်း ဖတ် စီ တာ အလှဲ့ ကျ စာ တစ် ချောင်း ချင်း ဖတ် စီ တာ မျိုး ပြု လုပ် နိုင် သလို အုပ် စု လိုက် တရုပ် ဆောင် ပြီး အတန် ထွက် ဖတ် တာ နဲ့ 2 ယောက် တ တွဲ မျက်နှာ ချင်း မဆိုင် ပဲ အချင်းချင်း ခက် တိုး တိုး ဖတ်ရှု ပြ တာ မျိုး လဲ လှုပ် ဆောင် စေ နိုင် ပါတယ် ဆရာ ဆရာမ တွေ အနေ နဲ့ ကလေး တွေ ကို
တူးချင်းလေ့ကျင့်ခန်းလုပ်ကင်စီရာမျိုးကိုပြုလုပ်နိုင်ပါတယ်။လေ့ကျင့်ခန်းတစ်ခုကိုလုပ်ကင်စီတဲ့အခါမှာတူညီတဲ့မိကွန်းတွေအများကြီးကိုပေးမဲ့အစားစစ်ဆေးမှုအသေးစားတွေကိုခက်များများလုပ်ကင်စီပြီးမှားဖြေတဲ့မိကွန်းမျိုးကိုပဲပြန်လည်လေ့လာတွက်ချက်စီရာမျိုးဆောင်ရွက်ပေးပါ။တက်မှာကျောင်းနေရွယ်ကလေးငယ်တွေရှိပြီးသူတို့လေးတွေမဖျားမနာဘူးဆိုရင်ခြေဆုပြုပြီးကျောင်းကိုပို့ပေးပါ။မူလာရန်တင်ရိုးဟာအသက်အရွယ်နဲ့ကိုက်ညီမှုရှိအောင်ရေးဆွဲထားတာဖြစ်လို့စာတင်နှစ်အစောပိုင်းကာလတချို့ကိုလွတ်သွားခဲ့တာမျိုးရှိခဲ့ရင်နောက်ကြန့်ရှိနေတဲ့စာတင်နှစ်တလျှောက်တတ်နိုင်သမျှအနည်းဆုံးတင်ယူတက်မြောက်သွားအောင်တင်ယူညွှန်တန်းကိုပြန်လည်ဖွဲ့စည်းပေးထားမှာဖြစ်ပါတယ်။ဒါအပြင် COVID-19 ရောဂါအန္တရာယ်နဲ့ပတ်သက်ပြီးကင်တွဲဖြေရှင်းနိုင်ဖို့အချက်လက်တွေကိုလည်းကလေးတွေဟာကျောင်းကနေလေ့လာသိရှိနိုင်မှာဖြစ်ပါတယ်။မိဘတွေအနေနဲ့ကလေးတွေစံစမ်းမမနေထိုင်နိုင်အောင်ကူညီပံ့ပိုးပေးပါ။ကလေးတွေအာဟာရပြည့်ဝပြီးမျှတတဲ့အစားအစာတွေစားသုံးနိုင်အောင်ဆောင်ရွက်ပေးပါ။အစာမစားမီနဲ့တန့်စင်ခန့်အသုံးပြုပြီးတဲ့အခါတိုင်းလက်စေးခိုင်းပါ။ကျန်းမာရေးနဲ့ညီညွတ်တဲ့အလေးအကျင့်တွေဖြစ်တဲ့အိယာစောစောဝင်ပြီးစောစောထစေတာ။ကိုယ်လက်လှုပ်ရှားမှုလေ့ကျင့်ခန်းတွေကိုလုပ်ကိုင်စေတာအစရှိရာတွေကိုလည်းပြုလုပ်ပေးစေချင်ပါတယ်။လူအများစုဝေးတဲ့နေရာတွေကိုတွားတဲ့အခါတိုင်းမှာလဲသူတို့လေးတွေကိုရောဂါပိုးကူးစက်ခြင်းကနေကာကွယ်နိုင်အောင်ပါးစပ်နဲ့နှာခေါင်းဆီမတ်စ်ကိုဝတ်ဆင်စေပါ။ကလေးတွေရဲ့တနေ့တာမှာစာကြည့်ချင်တက်တက်မှမှထားပေးပါ။အင်တာနက်ကနေပညာလေ့လာတာဟာအကျိုးရှိပေမဲ့ကလေးတွေဆက်သွယ်ရေးကိရိယာတွေကိုအသုံးပြုတဲ့အချိန်ကိုတော့ကန့်သတ်ပေးထားဖို့လိုပါတယ်။ကလေးတွေရဲ့ခံစားချက်ကိုနားထောင်ပေးပါ။အခုချိန်မှာကျောင်းဟာကလေးတွေအတွက်မတူတဲ့နေရာတစ်ခုလို့ခံစားရစေနိုင်ပါတယ်။ဒါဟာလက်ရှိအခြေအနေမှာဖြစ်လေဖြစ်ထားရှိတဲ့တုံ့ပြန်မှုပဲဖြစ်ပါတယ်။မိဘတွေအနေနဲ့ကလေးတွေကိုတက်နိုင်သမျှအားပေးကူညီပြီးသူတို့ရဲ့ခံစားချက်တွေကိုနားလည်သဘောပေါက်တဲ့အကြောင်းပြသပေးဖို့လိုအပ်ပါတယ်။မိဘတွေအနေနဲ့အိမ်မှာကလေးတွေရဲ့တင်ယူလေ့လာမှုကိုတက်နိုင်သမျှအားပေးကူညီပံ့ပိုးပေးပါ။အထူးသဖြင့်အရေးအဖက်နဲ့အတွက်အချက်တွေအတွက်အိမ်မှာတင်ကြားတင်ယူမှုကကျောင်းတင်ယူမှာတင်ငန်းစာအရေးအတွက်ကိုရှော့ချလိုက်တဲ့အခါအခြေခံချပြီးအရေးပါတဲ့အစိတ်ပိုင်းတစ်ခုဖြစ်လာပါတယ်။အိမ်ဆိုတာကလေးတွေအတွက်ဘာသာရဲ့အားလုံးကသူတို့တင်ယူတက်မြောက်လာတဲ့အသစ်အသစ်သောကျွမ်းကျင်မှုတွေကိုလက်တွေ့အသုံးချရာနေရာပဲဖြစ်ပါတယ်။စက္ကူကိုလိတ်ပြီးပလွေလက်ပေါက်လေ့ကျင့်တာစရဲလုံယုံလုံစင်မဟုတ်တဲ့အရာတစ်ခုကိုကလေးကစမ်းသပ်ပြုလုပ်ပြီးဆိုရင်သူတို့လေးတွေကိုလှောင်ပြောင်ရင်မောတာမျိုးမပြုလုပ်ပဲချီးကျူးပြောဆိုတာမျိုးပြုလုပ်ပေးပါကလေးတွေကမိခွန်းတွေမေးလာတဲ့အခါတက်နိုင်သမျှဖြေချားပေးပြီးမိမိကိုယ်တိုင်အဖြေမသိခဲ့ရင်လဲကလေးနဲ့အတူတူအဖြေရှာဖို့ကြိုးစားလေ့လာကြည့်ပါမိဘတွေကခွင့်ပြုပေးရင်ကလေးတွေရဲ့သဘာဝကမိခွန်းတွေအများကြီးမိတတ်ပြီးတစ်ခါတလေမှကျောင်းသင်ကန်းစာတွေကမဟုတ်တဲ့မိကုံမျိုးတွေကိုလည်းမေးလေရှိကြပါတယ်။ကလေးတွေကိုအိမ်မှုကိစ္စတွေနဲ့ပတ်သက်ပြီးအကူအညီပေးစေတာကလည်းအိမ်မှာနေပြီးလေ့လာသင်ယူနိုင်တဲ့အခွင့်အရေးတစ်ခုပါပဲ။ဒါပေမဲ့သူတို့ရဲ့စာကြည့်ချိန်ကိုထိခိုက်မှုမရှိစေဖို့တော့တတိပြုရပါမယ်။လေးစားရပါတဲ့ဆရာဆရာမများအုတ်ထင်းသူများနဲ့မိဘပြည်သူများရှင်။ကလေးတွေရဲ့ပညာသင်ယူမှုအတွက်အကြံဉာဏ်နည်းလမ်းကောင်းတွေကိုအားလုံးနဲ့အတူမျှဝေပေးကြဖို့တိုက်တွန်းလိုပါတယ်။ကျမတို့ပြည်သူတွေအားလုံးဟာမတွေ့မကြုံဘူးသေးတဲ့အခြေအနေအသစ်တစ်ခုကိုအတူတူရင်ဆိုင်နေကြရတာဖြစ်လို့အားလုံးရဲ့အကြံဉာဏ်အတွေ့အမြင်တွေကတန်ဖိုးရှိပါတယ်။ဆရာတွေအနေနဲ့လည်းတူညီတဲ့အခက်အခဲတွေကိုကြော်ဖြတ်နေရတာဖြစ်တဲ့အတွက်အချင်းချင်းဆွေးနွေးတိုင်ပင်ပြီးနီးလန်းကောင်းတွေမျှဝေစီလိုပါတယ်။ကျမတို့နဲ့လည်းအတွေ့အမြင်တွေဖလှယ်ပေးဖို့ဖိတ်ခေါ်ချင်ပါတယ်။ဒါမှလည်းအားလုံးနဲ့အတူတူပြန်ပြီးမျှဝေပေးနိုင်မယ့်အတွက်ဖြစ်ပါတယ်။နောက်တစ်ခုကလူကြီးမိဘဆရာဆရာမတွေအနေနဲ့မိမိတို့ရဲ့ကျန်းမာကျန်းခိုင်ရေးကိုဂရုစိုက်ဖို့လည်းမမေ့ပါနဲ့လို့တတိပေးပါရစေ။ကလေးတွေအတွက်လိုအပ်တဲ့ဂရုစိုက်မှုတွေပံ့ပိုးပေးနိုင်အောင်ကိုကိုကိုအရင်ဆုံးဂရုတဆိုင်နဲ့ကျန်းကျန်းမာမာရှိအောင်နေထိုင်ရမှာဖြစ်ပါတယ်။ကဘာပေါ်မှာရှိတဲ့လူသားတိုင်းဟာအခုအချိန်မှာCOVID-19 နဲ့အတူရှင်တွဲနေထိုင်ကြအောင်မှာဖြစ်ပါတယ်။အတင်းကျပ်ဆုံးသောကန့်သတ်ချက်တွေဟာအချိန်အတိုင်းတာတစ်ခုကျော်လွန်ပြီးတဲ့အခါမှာဖြေလျော့သွားနိုင်ပေမဲ့အချိန်တော့ယူရအောင်ပါ။
ီအကျက်တဲကနေလွမြောက်ပြီးရင်လည်းအရင်အတိုင်းပြန်ဖြစ်ဖို့ဆိုတာမသေးကြသေးပါဘူးဒီအတွက်ကြောင့်ကျမတို့အတူတူကက်ယောဂါကြီးကိုကြော်ဖြတ်နေတဲ့တစ်ချိန်တည်းမှာပဲခလေးတွေရဲ့ပညာသင်ယူမှုတွေရက်တက်မသွားဖို့လှုံ့ဆော်ပေးရပါမယ်ဒါမှလည်းဒီအကျက်အတဲကြီးကနေလွမြောက်တဲ့အခါမှာကျမတို့ရဲ့ခလေးငယ်တွေဟာပုံမူကြန့်ခိုင်တန်ဆွမ်းပြီးညံအမျောအမြင်ရှိရှိနဲ့ဖြတ်ကျော်နိုင်ခဲ့ကြမှာပဲဖြစ်ပါတယ်